FM မကန်ကိုအပိတိရှုနားဆင်နေတဲ့ပိတ္တမြတ်ခင်ဗျာဒီကနေ့ကျွန်တော်တို့စပိုင်းရုပ်ရှင်ဝင်ပိုင်ရှင်စပိုင်းနဲ့ခရက်တွေထားနေတဲ့သူ့ရုပ်ရှင်အကြောင်းကိုကျွန်တော်တို့တွေ့ဆုံမင်းမြန်သွားမှာဖြစ်ပါတယ်စပိုင်းရေမင်္ဂလာပါမင်္ဂလာပါဦးရေတမီဘာတွေခရက်တွေထားနေတယ်ပြောပါဦးခရက်ကတော်တော်ထားတမီရဲ့ရုပ်ရှင်ကားလေးပေါ့နော်အဲအဲ့ကားလေးကိုတမီကဒီ3နှစ်လောက်ရှိပြီပေါ့နော်မတင်ရဘူးအာဒီအခုတော့ covid အချိန်မှာဇာကားလေးကိုလည်းရုံတင်ခြင်းနဲ့အပြည့်တက်လက်ထဲကိုလည်းထည့်ပေးခြင်းနဲ့ဒီ online ရုပ်ရှင်ုံလေးကိုထူထောင်ပြသွားတာပါဟို3နှစ်ရှိသွားပြီအဲ့လိုလားစဉ်းစားကြရ3နှစ်စဉ်းစားကြပြီပါ3နှစ်ရှိပါတယ်ဟုတ်ဟုတ်3နှစ်ရှိတယ်အဲ့တော့ရုပ်ရက်ထိုင်စောင့်နေရင်းနဲ့မတို့မိနေရပေါ့ဟုတ်တယ်ဦးရေအဲ့တော့ဒီ smile ရုပ်ရှင်ကတော့စပြီးဖွင့်ပွဲလုပ်တဲ့နေ့မှာတည်းကခရက်တွေထားပြီးတော့ဝင်လို့မရတဲ့အထိဖြစ်တယ်ပေါ့နော်အဲ့တော့အားလုံးကလည်းစိတ်ဝေတစားနဲ့ကြည်ကြတယ်ကျွန်တော်တို့ဆိုရင်လည်းကြည်နေမှုမိုးတော်လင်းသွားတာပေါ့နော်အဲ့တော့ဘာကြောင့်ဒီ online ရုပ်ရှင်ကိုထူထောင်ပြသလဲဆိုတာလေးအရင်ပြောပြပေးပါဦးအဓိကကတော့လေဒီ covid ကြီးဖြစ်သွားတဲ့အချိန်မှာပေါ့နော်ဟိုလူတွေကပေါ်ပြီးတော့လည်းစိတ်ညစ်လာတယ်ပြီးတော့ stay home နေလည်းပုံများလာတယ်ရုပ်ရှင်ရောင်ကြီးလည်းပိတ်လိုက်တာအရန်ကြာသွားတာပေါ့နော်အဲ့တော့လူတွေကိုဘလို့ entertain အနေနဲ့ဘလို့လုပ်ပေးရမလဲဆိုပြီးတော့ကျွန်တော်တို့စဉ်းစားကြတာပေါ့စဉ်းစားကြတဲ့အချိန်မှာလို online ကနေပြီးတော့အကုန်လုံးကကဘာကြီးကပြောင်းလဲသွားပြီဦးရေပြောင်းလဲသွားတဲ့အခါကျတော့အကုန်လုံးက digital ဘက်ကိုရောက်လာကြပြီဟိုတမီးတို့ဘာမှဒီတစ်ခုတည်းပြောတာမဟုတ်ဘူးနော်နိုင်ငံတကာမှာလည်းအကုန်လုံးက digital ကိုအကုန်လုံးရောက်လာကြပြီအဲ့တော့ဟိုတမီးတို့မလုပ်ရင်လည်းနောက်လူကလုပ်တော့မှာပဲလေအဲ့တော့ကိုကဒါကိုလက်ဦးမှုရရတဲ့အနေနဲ့ဒါကိုပထမဆုံးဒီ digital လောကထဲကိုစပြီးတော့ဝင်ဖို့အတွက်ကိုဟို swipe ရောဒီရုပ်ရှင်လေးကိုစပြီးတော့ထူထောင်လိုက်တာပေါ့နော်အဲ့တော့ဒီ secure စိတ်သက်နေတာဒါလင်း secure စိတ်သက်နေတရားရခိုင်လုံးပေါ့တမီးအဲ့လောက်မတက်ဘူးဟိုနေ့ကဘာဒီဘွိုင်းလေးပေါ့နော်ဘာဒီဘွိုင်းလေးကိုဘာလက်ဆောင်ပေးလိုက်သေးတယ်ဘာဒီဘွိုင်းလေးလာအော်ဒီဘွိုင်းလောက်နေတယ်ဘာဒီဘွိုင်းတော့ तू อ่ะไอ้เนี่ยแหละतू อ่ะဟိုมวยนี่เนี่ยมวยเย็นเนี่ยไต่ส่ายတော့ तू อ่ะแหละมีลึกซ่าได้นี่ဆိုတော့เกมหมดတော့ तू มาไม่ซ่าไล่ยาช่าอูตนาပါတယ်လက်ဆောင်ก็ไม่ပြော तू บายิแล้วกูไปเนี่ยဆိုတော့เนาะဒီกระเย็ดတွေย้ายနေတဲ့ยุคရှင်ပေါ့เนาะยุคရှင်မှာအဓိကမင်းသားကဘယ်သူလဲတဲ့မင်းသမီးဇက်ဖြစ်နေတယ်လို့ပြောကြတယ်ဟုတ်တယ်အဓိကကတော့လေဟိုမင်းသားရောမင်းသမီးရောပေါ့နော်အကောင်လုံးဒီ swine အဓိကပေးခြင်းနဲ့ message ရတော့ဒီ body shaming နဲ့ပတ်သက်ပြီးတော့ပေါ့နော်မင်းသမီးတွေပြီးတော့နောက်တစ်ခုအကိုဆိုလို့ရှိရင်ဟိုအမှုပညာအလုံးမလုပ်တာဒါဒီအခုဆိုလို့ရှိရင်18နှစ်ရှိသွားပြီပေါ့နော် swine အမှုပညာလောကနဲ့အဆက်အသွယ်ပြတ်နေတာ18နှစ်တိတိရှိသွားပြီအဲ့တော့18နှစ်ကြာမှပြန်ပြီးတော့ကိုယ့်ရဲ့သရုပ်ဆောင်တာတွေကိုကိုယ်ပြန်မြင်ရမယ့်သူတွေပြီးတော့မပန်းတို့မချီလဲတို့ဆိုတာလည်းဒီအများတိုင်းရိုက်နေကြသူတွေမဟုတ်ဘူးပေါ့နော်အဲအဲ့ဒါကြောင့်မလို့အဲ့လိုလူမျိုးတွေနဲ့စုပြီးတော့ဇကားလေးကိုဖန်နေလိုက်တာစိတ်ရင်ကောင်းကောင်းလေးသာရှိမှဆိုလို့ရှိရင်โอ้อะหลอกจิก็ไม่รู้ก็ตะมี้ก็เถินน่ะป่ะเนาะหรออะคือดีก้านี้ก็ชวยฤမျိုးฤเลยตลอดส่งเลยอายีเวชวยမျိုးฤอายีปาจาเลยอธิกก็တော့สไมล์เนี่ยเปลี่ยนเมียนได้จีเล่เล่อุเล่เมียนได้ปั้นผู่เล่เปลี่ยนเมียนได้ลูรีเล่ไฉ่จาป่ะเนาะเออแล้วด่าก็เมนบีแซ่บป่ะเนาะอะห่าโกตูรู้เที่ยวก็บลูซี้ยุ่งเลยอะห่านี่ก็เปลี่ยนစီယုံကလေအထူးသဖြင့်ပေါ့မပန်းပေါ့နော်အမတ်ကြီးလဲရကြတော့ तू ကလေဟို swipe ပြောပြတဲ့ character လေးကိုကြတော့ तू ကလေ swipe လို့ကိုယ်တိုင်ကိုကလေ body shaming လုပ်နေရတယ်သူဖြစ်တဲ့ကြောင့်မလို့အဆင်ပြေတာပေါ့နော်ဒါပေမဲ့မပန်းဟိုမပန်းဟိုပြောရတဲ့အခါတော့တိတ်နည်းနည်းခက်တယ် तू ကတော့လုံးဝမလုပ်ချင်တော့ဘူးဆိုပြီးတော့ပြောတာပေါ့နော်အဲ့အမရဲ့တမီးတို့ဟိုပါတဲ့သူပဲအကောင်လုံးကလေကိုညီမတွေပဲပြီးတော့ဟိုဒါတွေကကိုတွေငငယ်တွေကတွေ့နေပြီးတော့ကြီးပြင်းလာတဲ့သူတွေအချင်းချင်းပဲဆိုတော့လေအဲ့တော့အမရဲ့လောက်ပါသမီးဇက်ကိုသမီးတေချာကလောက်ပြီးတော့သမီးတို့ဒီလိုမျိုးဒါဟိုဒီဘယ်လိုပြောရမလဲ mid life crisis ပေါ့နော်အသက်40နာရီတဲ့လူတွေမှာဖြစ်တတ်တဲ့ပြဿနာလေးတွေကိုပေါ့နော် main ကလေးတွေကိုဦးစီးပြီးတော့သမီးတို့ဒါလေးကိုလုံမာပါပေါ့နော်ဆိုတော့အဲ့လိုမျိုးမပန်းဟောဟွာဖြစ်ရတယ်ပြီးတော့ angle လေးပေါ့နော်ကိုလူမင်းကကြတော့လေဒီကားလေးကိုအကူညီဖို့အကိုပြောရတာပေါ့နော်ဘာဖြစ်လဲဆိုတော့အဲ့ကိုလူမင်းကြတော့လေမင်းသားကြီးကိုခန့်ဆိုလို့ရှင်လေမင်းသားကြီးရဖြစ်နေတဲ့ခါကျတော့ swine ကဒီဆက်ကလေးကိုပြပြတဲ့အခါမှာအကိုနှစ်ယောက်စလုံးကလိုလိုချင်ချင်နဲ့ဟိုကူညီပေးတယ်ပေါ့နော်အဲ့ဒါလည်းကျေးဇူးတင်ရမယ်ဘာဖြစ်လို့လဲဆိုတော့တော်တယ်တော်တယ်တိရတော့တော်တယ်ငါတို့အခန်းထဲကနေတယ်ဘာညာဆိုလို့ပြောလာလို့ရှင် swine ကလည်းနည်းနည်း
chọc đó bọn đấy, làm ở lúc mà học về này cô neo cả đấy, cô nhì về đấy, bây giờ thì má này là đấy, xong bây giờ lại xem mà, đi cha lấy hồ bọn nó, ô tụi nó sinh ra bây giờ, tao đó sinh ra lại cái mà bán rồi, trái sinh ra lại bọn nó vừa sao, tao chỉ nó không sợ bây giờ tụi cô nhì tao mê chi đã, à xong rồi đấy, à mà bán cô này đấy, trái chèn nó đấy, bây giờ mà chỉ lên này bọn nó là xong rồi, à xong rồi tao nhau chỉ về cho อย่าฟาติมาดิไปขึ้นในมาสรุปอายุกว่าตัวนั้นเนี่ยไปเนี่ยเดียวแถมล่ะแต่ว่าไม่รู้สิโอ้เนเน่บ่เนาะอ่ะเส้นปีได้ทุกแถมล่ะสรุปอ่ะมะไข่เลียจ้ะรอโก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 เนี่ยไก่หนีเข้ามาดิบ่เปล่าจ้ะโกสะตะลุขะตะเหมี่ยวตุไล่ไหนเลยสรุปอ่ะสรุปอ่ะสวายเนี่ยไก่ซอมะไข่นี้ผิดตัวแล้วมะไข่นี้จะแถ่ไล่ตาบ่ฮะ ဒီနေ့မှာတော့ဒီနေ့မှာတော့တော့ဘီလေးကိုဖတ်ဟိုနာကစော်လေးရဲ့ကြီးလေးကိုချက်ဝိထာတာကချက်စကားပြောကသွားတောင်မျိုးလေးတွေမြင်လာကြရင်ဒေါ်သားတွေတွက်မိုက်စာလေးတွေလိုက်ကြည့်မယ်လောပါတွေတက်ကောမွန်ချင်းချင်းရှိမှတတ်တော့မေးစီလေးဖြက်အဲ့တော့ဒါရိုက်တာတော့ကိုဆိုညုံကမိုးနေတာကိုမိုးနေလေဟုတ်ကဲ့ရှင်ဟုတ်အေးအဲ့ဒါကအော်ရီဂျင်နယ်ကဝတ္ထုရှိပြီးတယ်လားကော်ပီလား ออริจินัลตะมี่ออริจินัลตะมี่ออริจินัลออยฟรีฟรีก็ว่ากูไปล่ะกูยกขันไล่ได้ฮะตอกชอกกูก็กูไปล่ะเออไอ้สกามาบ่เนาะเออหลูดิก็บาดิฟีดแบคดิบาดิเปลี่ยนลาจ่ะเลยอะกูเล็ดส่องไปจ่ะเลยตลอดเมียก็ใส่ဝင်ซ้าจ่ะเลยเออเฟซบุ๊กมันละดาวเกียดิยกนี่บ่ดิเออตรุสีอ่ะบาดิเปลี่ยนจ่ะเลย အဲ့ဒီနေ့မှာတော့တော်တော်ခရက်ထလိုက်တာတော့လူအများများပြီးတော့တမီးတို့စပါကြီးမနိုင်တော့ပဲနဲ့ပေါ့နော်အဲလူတွေဝင်ကြည့်လို့မရတော့ဖြစ်သွားတဲ့အခါပြီးတော့ဟိုကြည့်လိုက်လော့ဂ်အောက်တွေပြန်ပြန်ဖြစ်သွားလိုက်ဆိုတော့အရန်ဒုက္ခတွေရောက်ပြီးအဲ့တညာလုံးခရက်ထရတဲ့ဟာကတော့လုံးဝအမှတ်တရပါပဲဘာဖြစ်လို့လဲဆိုတော့ဟိုစွိုင်းဒီအွန်လိုင်းရုပ်ရှင်ရောင်လေးကိုစပြီးတော့လောက်တာပေါ့နော်လူတွေအော်ဘ
ဆိုင်းကလူဆုံသွားတဲ့ခါကျတော့သူ့ပြည်သက်ကိုပြည်သက်အရမ်းများဇက်အိမ်လေးကလည်းအရမ်းကောင်းတယ်ပြီးတော့ပြောဆိုလို့ရှိရင်အိမ်အောင်ရှင်အမျိုးသမီးတွေအကုန်လုံးကဒါကိုလေဟိုသူတို့ကခံစားပေးလို့ရတဲ့အရာဖြစ်သွားတဲ့ခါကျတော့ဟိုအော်ငါလိုပဲပေါ့လားကြည်လက်နေမှာငါဖြစ်နေပြီလားဆိုင်းနေမှာငါဖြစ်နေပြီလားဆိုရင်အကုန်လုံးအဲ့လိုမျိုးဖြစ်ကြတဲ့ခါကျတော့အဲ့လိုလူမျိုးတွေများတဲ့ဟာကိုအဲ့လိုကြည့်တဲ့ခါကျတော့ပို့ပြီးတော့ဒီဇက်ကားလေးကပို့အောင်မြင်သွားတယ်လို့တော့โอ้อยู่ซ่าแล้วป่ะเนาะfeedback ก็တော့ไอ้เนี่ยตะญาลงอ่ะกระยะถ่าနေတဲ့အတွက်ကြောင့်မလို့ဝင်လို့မရဝင်လို့မရဝင်လို့မရဆိုတာတွေဝိုင်းပြောကြတာပေါ့ဒါပေမဲ့အခုကျတော့တို့တော်တော်များများဇာတ်ကားလေးကိုကြည့်ပြီးတွားကြပြီဟိုအကုန်လုံးကဒါ relate လုပ်လို့ရတာပေါ့เนาะအဲ့တော့အော်ဒီနေရာမှာဆိုလို့ရှိရင်ငါလည်းအဲ့လိုပဲပေါ့เนาะငါဆိုလို့ရှိရင်လည်းအပြင်သွားလို့ရှိရင်ပန်းချံမှာငါ့ကိုအဲ့လိုပဲပြောကြတယ် smile ရယ်ဆိုလို့ရှိရင်အဲတမီးကအဲ့လိုမျိုးလေးဖလှယ်ကြတာပေါ့เนาะအဲ့အဲ့လိုလေးတွေတော့ဟိုဖြစ်လာတယ်ဟုတ်တော်တော်များတော့ကြည့်ကြပါဦးဟိုရုပ်ရှင်ယူနေမှာဆိုရင်တော့တွားတဟာဟာနဲ့နေမှာပဲလို့တော်ကြီးရတယ်ဟုတ်ကဲ့ရှင့်ဟုတ်မင်းမီးရတော့တဘာတွေဖြစ်တဲ့အတွက်အကုန်လုံးကဟိုအပြိုင်ဆိုင်လုပ်နိုင်ကြတယ်လေအဲ့ဒါအဲ့ဒီတစ်ခုကတော့အာတာချက်ပေါ့နော်အဲ့ဒီချက်မှာဟိုကိုလူမင်းကကိုတိုးမောင်လာတိုက်စီဆရာနော်ဟုတ်ကဲ့ရှင့်အဲသူကတမီးတို့ကဟိုဒီအလူခံတဲ့ဟာကိုအပူခွင့်ရသေးဘူးလေမဖွင့်တဲ့ချိန်မှာသူ့စီကို phone message ဝင်လာတာကဘာကြောင့်လဲအဲ့ဒါလည်းသိကျင်တယ်ဘာလို့ဖွက်ထားရရတကယ်တော့လေဟိုတမီးတို့အဲ့ထဲမှာလေဟိုကိုလူမင်း yes gun ကိုသွားတာတွေပစ္စည်းတွေသွားလောက်တာတွေပြီးတော့ smile pass အိတ်ကလေးပြန်ရွေးရတာတွေပါအကုန်လုံးကတော့ပါတယ်ဒါပေမဲ့လေနည်းနည်းဤသွားတာအချိန်လေးကြော်သွားတာပေါ့နော်အကုန်ထည့်ချင်တာတွေအရမ်းများတဲ့အခါကျတော့အချိန်ကြော်သွားတော့အဲ့ဒါလေးတွေကိုပြန်ဖြတ်လိုက်တဲ့အချိန်မှာပြန်ကြည့်လိုက်လို့ရှိရင်ဩဒီဇလန်ကမသိတော့ဘူးလို့ဖြစ်သွားတာပေါ့နော်အဲအဲ့အဲ့တစ်ချက်ကလေးတော့ဟိုပါဖြစ်သွားတာဟုတ်နောက်တစ်ခုကဟိုပါလေကောင်းပါလေးဟိုလိုက်ပို့တဲ့နေရာလေးနိုင်ပို့နေရာကောင်းပါလေးကအဲ तू ကတော့ prostitute ပေါ့နော်အဲ तू ကရှေ့မှာပါထားပြီးသားပေါ့နော်ပြောထားပြီးသားဟုတ်ငါတို့လည်းပတ်စံငါတို့ပတ်စံပါလို့ပါနေကိုပြေးပါတယ်ဟဲ့ဘာညာပြောတာလည်းရှိတယ်ဟုတ်သို့တော့ဟိုမှာကြတော့အဲမဆက်ဖြစ်သွားတယ်အဲ့ဒါဘာလို့ကလေးချင်းနဲ့စဉ်းစားကြောင်းလားစမ်းစားကြ။တမီးကဒီတိုင်းရိုက်လိုက်လို့ရှင်အဲ့လုံခဲ့တဲ့3နှစ်ကတော့ဇက်ကဘယ်ရမလဲလို့စမ်းစား။ကြောက်တယ်လေ။အဲ့တော့စမ်းစားမှာကြောင့်မလို့အဲမာဆက် KTV ဆိုတာလေးကိုပြောင်းလိုက်ရတာပေါ့နော်။ဒါမဲ့လေဟိုလူတိုင်းအောင်လည်းတွေးလိုက်ပါလေ။အဲ့တိပါလေ။အဲ့နောက်တစ်ခုစဉ်းစားလို့ညရတာအဲရှေ့မှာပန်းညံထဲမှာခြေသက်လေဦးမှန်အားလုံးကတည်တယ်။ဟာခြေသက်လေဦးရဝိုက်တာ
အဲ့ဒါလေးရှိမှပြောတယ်ဒါပေမဲ့ရေစခန်းမှုမမောင်အေးရရေအူကြီးမမောင်အေးရကြီးတက်လက်ဦးဘာလို့မသိကြလဲနောက်တမီးတို့ကဒါကြီးတက်လက်ဦးလေးမင်းသမီးလေးဆိုဘာလို့ပြောရလဲတမီးအဲ့ဟာကြတော့လေတမီးတို့ဒီရေစခန်းရဲ့လှုပ်ထုံးလုံနေရပေါ့နော် तू ကဘယ်လိုလူမျိုးပဲလာလာနာမည်ဘာသူလဲမလောက်တာလဲဆိုတဲ့ဟာသူကမေးရတာပေါ့နော်ဘယ်လောက်တိတိမတိတိအဲ့တော့ရဲတွေရဲ့သူတို့ရဲ့ထုံးစံအရာတော့အဲ့လိုမျိုးပါပဲပြီးတော့နောက်တစ်ခုကတော့ဟိုတမီးတို့ကတော့လေအဲ့အချိန်မှာပြရာခန့်တဲ့ခါကျဒါကတော့ကြီးလက်လက်ဦးပါကျမကတော့ဘာသူပါဆိုတဲ့ဟာမျိုးတော့တိတ်မပြောတော့ဘူးပေါ့စက်တွေကလို့လဲအောင်မလုပ်ပါနဲ့ကောက်ပါလေတော့တော်တော်ကောက်နေအဲ့တော့တော်တော်ကောက်နေတော့တုံးကရှိပြီးကြည်ရတာပါနော်ကြည့်တော့အခုပြန်ကြည့်တဲ့အခါမှာတချို့အယုတ်တရားဟိုလိုင်းကျသွားရင်ခုံခုံထွက်သွားတယ်အဲ့ဘာဖြစ်လို့လဲ error ဖြစ်ဖြစ်သွားတယ်ဟုတ်အဲ့ဟာလေဦးဟိုဖုန်းရဲ့အင်တာနက်နဲ့များဆိုင်မလားမသိဘူးဖုန်းဘဝဖြစ်သွားလို့ရှိရင်အဲ့ဒီဟာဟုတ်ကြည့်ကြည့်နေတူကလိုက်ကြရလားပဲထစ်သွားပြီးတော့ပြန်ပွင့်လိုက်ရင် frame ခုံသွားတယ်အဲ့ဒါအဲ့တော့အဲ့ဒါပြန်ပြန်ကျော်သွားတယ်အဲ့ဟုတ်ဟာလေးရှိတယ်ဒါတော့ error ဖြစ်တာကိစ္စရှိအဲ့တော့တပည့်တို့ကဒီစမိုင်းရုပ်ရှင်ကိုဘယ်လောက်ထိဝါမှာလဲပေါ့နော်ရှေ့မှာလဲတပည့်တို့ဖုန်းတွေအဲ့ internet တွေပေါ်ဥစားမှာတပီတို့လက်ဥမှုယူရတာလည်းရှိတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါ wine dot လာပါအဲ့တော့ wine dot ဟုတ်ကဲ့ရှင်ဟုတ်ကဲ့ပါဦးအဲ့ဒါလည်းတပီတို့က pioneer ပဲပေါ့အခုလည်းဒါ pioneer ပဲအဲ့တော့တပီတို့ကဒီရုပ်ရှင်ယုံတွေကိုမသွားပဲနဲ့လူတွေကိုဖုန်းထဲကို internet ထဲကိုခေါ်မှာပေါ့လို့လားဟုတ်ကဲ့ဘာဖြစ်လို့လဲဆိုတော့အခုနောက်ပိုင်းကျတော့အကုန်လုံးကလေ digital ဘက်ကိုဖြစ်သွားတာပေါ့နော်ဟိုကဘာကြီးကလည်းပြောင်းလဲလာပြီပြီးတော့တကယ်လို့အကုန်လုံးပြန်ပွင့်သွားတယ်ဆိုလို့ရှင်တာမှာပဲလူတွေကဟိုနေ့တူကတစ်ချိန်လုံးသွားကြည့်နေဖို့ဆိုတာမဖြစ်နိုင်ဘူးလေဦးဒီအခုလိုမျိုးဖုန်းထဲမှာကြားတဲ့အခါကျတော့ကိုကြည့်ချင်တဲ့အခါကိုကိုပတ်စံပေးပြီးတော့ကြည့်လိုက်ကိုပေးတဲ့ပတ်စံလောက်ပဲကုန်မယ်တကယ်လို့သွားရတယ်ဆိုလို့ရှင်သွားရလာရစားစရိတ်ပြန်စရိတ်ဝေးရစားရနဲ့အဲ့အမျိုးတွေအစားဖို့ပေါ့ဟိုမှာကျတော့ကိုအိမ်ထဲမှာပဲကိုကြည့်ကိုအချိန်မီးကိုကြည့်လို့ရတယ်။ဟိုအိမ်မနေနေနဲ့ဟိုအချိန်မီးကြည့်လို့ရတယ်။ပြီးတော့ကိုတယောက်တည်းလည်းကြည့်ရမှာမဟုတ်ဘူးဒါမိသားစုနဲ့ share ကြရင်လည်းမိသားစုနဲ့အတူတူ share လို့ရတယ်ဆိုတော့ကိစ္စပေါ့နော်။အဲ့လိုမျိုးဆိုတော့နောက်ပိုင်းကျတော့လည်းအကုန်လုံးကဒီလိုမျိုးတွေပဲဖြစ်သွားတော့မယ်လို့ဆိုတော့ဟိုထင်တာပေါ့နော်။ဘာလို့လဲဆိုတော့အခုဆို Netflix ဆိုလို့ရှိရင်လည်းဟိုအရန်ကို billion နဲ့ကြည့်ပြီးတော့အရန်ကိုချမ်းသာသွားပြီလေ။ဒီ COVID အချိန်မှာဆိုလို့ရှိရင်ဒီ digital ဘက်ကိုအကုန်လုံးကပြောင်းလဲလာတဲ့အခါကျတော့ဆိုတော့လည်းတော်လက်ဦးမှုဆိုတာအခု swine လောက်ထားတာဒါ sorry လို့ထင်နေပေမဲ့လေနောက်နည်းနည်းကြာလာတဲ့အချိန်မှာအားလုံးလောက်လာတော့မှာဦးဒါပေါ့တော့အဲ့တော့နောက်ထပ်ဘာတွေခရက်ထားဖို့ရှိသေးလဲနောက်ထပ်ဇကားတွေပေါ့နော်အခုဆိုလို့ရှိရင်လေဒီဇကားလေးကဟိုကြည့်ရလူဦးရေကဟိုရုပ်ရှင်ရုံနေမှာဆိုလို့ရှိရင် swine ကရုပ်ရှင်ရုံကကြတော့သူ့အချိန်နဲ့သူ့ capacity ရှိတာပေါ့နော်ဒီတရုံကဒီလောက်ပဲဆန်နေဆို swine ကကြတော့ digital ဖြစ်တဲ့အတွက်ကြောင့်မို့လို့ရုပ်ရှင်ရုံကလို့ limit မရှိဘူးတစ်ချိန်ထဲမှာလူဘယ်နှယောက်ကြည့်လို့ရတယ်အဲ့လိုမျိုးဆိုရတဲ့ခါကျတော့ပို့ပြီးတော့လဲဝင်ငွေရပို့မြန်တယ် double ပို့ရတယ်ပေါ့နော်အဲ့တော့ရုပ်ရှင်ဒီရုပ်ရှင်ကိုယ်ချုပ်လုပ်သူတွေအနေနဲ့ကြာလို့ရှင်ပို့ပြီးတော့အဆင်ပြေတယ်ပြီးတော့အခုချိန်မှာကြာလို့ရှင် swine တော့ဒီ producer တွေဘက်ကိုငဲ့ညာတဲ့အနေနဲ့ပေါ့နော်ကျမတို့ဒီဟိုဟာမှာ latin နဲ့ဆိုလို့ရှင်လဲ swine တော့အခကြေးကိုမယူသေးဘူးသူတို့လည်းပေါ့နော်ကိုလိုပဲကိုချင်းစာပြီးတော့ကိုလိုပဲထိုင်ဆောင်နေရတဲ့တန်းစီနေတဲ့သူတွေအများကြီးရှိတယ်အထူးသဖြင့် Spyro တို့လိုမျိုး producer အသက်ကလေးတွေအများကြီးရိုက်နေကြ producer မဟုတ်ဘူး producer အသက်ကလေးတွေဝါသနာပါလို့ရိုက်လိုက်တဲ့သူတွေပေါ့နော်အဲ့ဟာမျိုးလေးတွေဆိုလို့ရှိရင်ဟိုကင်ထားရတာအများကြီးပဲ producer အကြီးတွေကြတော့သူ့ဟာနဲ့သူလဲနေရပေါ့နော်ကိုလိုမျိုးအသက်ကလေးတွေတကားလောက်ပဲရိုက်လိုက်တယ်နှစ်ကားစားလောက်ရိုက်လိုက်တဲ့သူတွေကြတော့မလဲတော့အဲ့လိုထိုင်ဆောင်နေရတာနှစ်ပေါင်းများစွာထိုင်ဆောင်နေရတာအများကြီးရှိတယ်ဒါတွေအတွက်ကိုဟိုကိုကဒါကုညီတဲ့အနေနဲ့ swine ဒါလေးကိုလောက်လိုက်တဲ့အခါမှာတော်တော်များများဇက်ကားတွေကအခုကိုရှိကိုဒါရောက်လာကြတာပေါ့နော်တချို့ဇက်ကားတွေဆိုလို့ရှိရင်ဟိုတကယ့်ကိုနာမည်ကြီးမင်းသားမင်းသမီးတွေနဲ့လည်းရိုက်ထားတယ်ဇက်အိမ်လည်းကောင်းတယ်ဒါပေမဲ့သူတို့မှတင်ခွင့်မရှိသေးဘူးဘာဖြစ်လို့လဲတော့သမီးလည်းမသိဘူးပေါ့နော်အဲ့လိုမျိုးကားတွေလည်းအခုရောက်လာပြီဆိုတော့ကျွန်တော် swine ရဲ့ဒီယုံမှာအကုန်လုံးပေါ့နော်ဟိုမင်းသားဆုံးမင်းသမီးဆုံးဟိုဇလန်းအမျိုးဆုံးနဲ့တင်ပေးသွားမှာပါအဲ့ဒီခါကျတော့ဒါရုပ်ရှင်ရေးစည်းကပြောင်းသွားမယ်အချို့ကွေတခုဖြစ်လာနိုင်လားပေါ့နော်
spicy ทีเนาะเลยดีโลอีเว้ยตั้วနေมั้ยဆိုလို့ရှင်ရုပ်ရှင်လောကကတော့အဆင်မပြေတော့ဘူးဒါပုံမှန်လည်းလည်းပြောပြရပါတော့ဘာဖြစ်လို့လဲဆိုတော့ producer တွေကလည်းအရန်စိတ်တက်ကြနေပြီဒီမင်းသားမင်းသမီးကလည်းဟိုသူတို့ရဲ့ idea တွေသူတို့ရဲ့ဟာတွေကဘယ်လောက်အထိလှုပ်ပြီးသွားပြီလဲလှုပ်ပြီးသွားပြီဆိုလို့ရှင်ဒါနှစ်ပေါင်းများစွာဆောင်လာရဲ့အဝတ်အစားအတစ်အချက်ပေါ့နော်တစ်ချက် spice လို့မင်းသမီးတွေဆိုရင်အဝတ်အစားကိုအဓိကထားတာပေါ့ဒီအဝတ်အစားအခုဆို spice ဆိုတာဒါ၃နှစ်နေမှရလာတဲ့ဟိုဟာဒီဇိုင်းဖြစ်နေတာပေါ့နော်အဲ့လိုမျိုးဆိုတော့တူတူကိုကိုလေအကုန်လုံးကခက်ကြီးကအယမ်းမြန်နေတဲ့အချိန်မှာအကုန်လုံးကအယမ်းကိုမြန်နေတဲ့အချိန်မှာကိုယ့်ရဲ့ရုပ်ရှင်စကားကြီးကတစ်နှစ်လည်းမတင်ရနှစ်နှစ်လည်းမတင်ရဟိုမင်းသမီး idea တွေအောက်ကုန်တာပေါ့ဥရဲ့အဲ့လိုမျိုးဆိုလို့ရှိရင်တော့တိတ်အဆင်မပြေတော့ဘူးလို့ထင်တယ်အခုလိုမျိုးကြာလို့ရှိရင်တော့အခုရာအခုအဆင်ပြေတယ်ဆိုလို့ရှိရင်ဟိုကိုရှီကိုလာပြီးတော့ယုံတယ်ပေါ့နော် spice မှာယုံတယ်ဆိုတော့ sensor ချပြီးသားကားတွေပဲဖြစ်ရမှာပါပေါ့နော်ဒါကတော့လေဟိုကိုကဒါတိတ်တချာချာလေးလောက်တာပေါ့နော်ငါချမ်းရပြီငါချမ်းရပြီငါတို့ငွေစာဝန်မနက်ကမှသွားမယ်ဟာဘာတခုခုကလပ်တခုမှငါတို့ငငယ်လို့သွားခဲ့ရအောင်လीဟေးအဲ့ချမ်းကောင်းတယ ဒီတော့စမရုပ်ရှင်မှာလာတင်မယ်ဆိုလို့ရှိရင်ဘယ်လိုပုံစံနဲ့တင်ရမှာလဲအကျိုးမြတ်ကဘယ်လိုခွဲဝေယူကြမှာလဲပေါ့နော်ဟုတ်စမရုပ်ရှင်ကိုမှာတင်မယ်ဆိုလို့ရှိရင်အခုဆိုလို့ရှိရင်နှစ်လတိတိပေါ့နော်စကားတကားကိုတင်မင်းမယ်နှစ်လတိတိတင်မင်းမယ်အခုချိန်မှာဆိုလို့ရှိရင်စမရုပ်ဟာဒီအခချင်းကိုမယူသေးဘူး percentage ကိုမယူသေးဘူးပေါ့နော်ဒါပေမဲ့နောက်တစ်ချိန်ကြာလို့ရှိရင်တော့ percentage ကိုယူမှာပေါ့နော်ကိုလဲဓာတ်ကိုရင်းနှီးထားရတာဆိုတော့လေဒါပေမဲ့အခုတော့မယူသေးဘူးအခုတော့ဒီရုပ်ရှင်လောကသားတဲ့အကောင်လုံးနဲ့ညာအနေနဲ့ရတဲ့ပတ်စံကိုရတဲ့ဝင်ဝင်ရဲ့တရားရဂိုင်းတော့ကိုတို့ကနေပြီးတော့ဟိုယူပိုင်ခွင့်ရှိတယ်ပြီးတော့ဒီ online ရုပ်ရှင်ကိုမှတင်မယ်ဆိုလို့ရှိရင် swine robot ကနေပြီးတော့ဘာပြန်ပြီးတော့ပေးနိုင်လဲဆိုလို့ရှိရင်ကြော်ညာတာတွေပေါ့နော်ဘလို့ဘယ်နေရာမှာကြော်ညာရင်တော့ဘလို့ထိရောက်တယ်ဘယ်နေရာမှာဘလို့သုံးရင်တော့ဘလို့ထိရောက်တယ်ဥပမာရုပ်ရှင်တကားက rugger bag မှာတို့လုတ်တယ်သိန်း900ချက်ပါလောက်တို့သုံးနေမဲ့အစားနောက်တစ်နေ့ကျရင်လူပြအဖက်မလုတ်တော့ဘူးလေဒီ rugger bag ကြီးကသိန်းသွားရပါအဲ့လိုလုံးမဲ့အစားဤသူတွေကိုဘာပေးဆက်မလဲအခု swine ဆိုလို့ရှိရင်ဒီတယ်လီဖုန်းတွေပေးလိုက်တယ်ဒီတယ်လီဖုန်းတွေသူတို့သုံးနေတဲ့ရွေးကိုအများအားသတိရနေမှာအဲ့လိုမျိုးလေးတွေကအစားပေါ့နော်နောက် idea တွေအများကြီးရှိတယ်ဒါမျိုးတွေနဲ့ promotion တွေကိုဘယ်လိုလုပ်ကြမလဲစကားကအောင်မြင်ဖို့ဆိုတာတရားထက်နဲ့ပြီးသွားတာမဟုတ်ဘူးဒီလူတွေရဲ့ဒီကိုစကားတင်နေသူတွေသူတို့စိတ်ထဲမှာအများအားရှိနေဖို့ဖုန်းတွေကိုသုံးလိုက်တာနဲ့ဖုန်းလေးဖွင့်လိုက်တာနဲ့ message လေးရောက်လာတယ် swine ရဲ့ online ရုပ်ရှင်အောင်လေးအဲ့ဒါဆိုရင်တော့ငါသတိရသွားပြီဒီသားလေးကိုကြည့်အောင်မှာmarketing ဆိုတာလေ marketing strategy တွေကအများကြီးရှိတယ်အဲ့တော့တမီးတွေကဒီပြောရမယ်ဆိုလို့ရှင်လူတွေအကောင်လုံးကတလန်းလေးကိုပဲသွားနေကြတာဒီတလန်းလေးကိုသွားနေတဲ့အခါမှာလမ်းလေးချင်းချင်းလေးမှာလူတွေအရမ်းများပြီးကြက်နေလှဲ့လို့လည်းမရတော့ဘူးအဲ့တော့တမီးတို့ကအခုချိန်မှာလမ်းတစ်ကိုမဖောက်လို့ရှင်ဒီလမ်းကြီးမှာလူတွေအကောင်လုံးကပိတ်မိပြီးတော့အကောင်လုံးဒုက္ခရောက်တော့အဲ့ဒါတွေကိုမဖြစ်ရအောင်ဆိုင်းတို့ကတော့အခုချိန်မှာစ조사ပြီးတော့လမ်းတစ်ကိုဖောက်တယ်ဖောက်လိုက်တဲ့လမ်းတစ်ကလည်းအခုချိန်မှာအိုးအခက်အခဲလေးတွေတော့ရှိနေဦးမှာပဲဒါကလမ်းသစ်ဖြစ်တဲ့တကြောင်မို့လို့အဲ့ဒါတွေအကုန်လုံးတမီးတို့ကစ조사ပြီးတော့အသက်တည်ဆောင်မှာဒါမှလည်းဒီဘက်မှာပိတ်မိနေတဲ့သူတွေအကုန်လုံးကဒီဘက်လမ်းမှာအသက်ရှူချောင်ချောင်လေးနဲ့နေလို့ရမှာဟိုဘက်လမ်းမှာလည်းအသက်ရှူချောင်ချောင်လေးနဲ့နေလို့ရမှာလေအဲ့တော့နှစ်ဖက်ရှိနေတယ်ဆိုလို့ရှိရင်လူတွေက choice ကိုရွေးပိုင်ခွင့်ရှိသွားမှာပေါ့ဟောဖတ်တီးမကြီးမင်းသမီးကြည်လက်လက်ဦးလားဝါလာလိုက်တာငါငါဝါလာလေသူတို့ဘက်ကငါတက်ခုံနေလို့လားအဲ့ဒီတော့ရုပ်ရှင်က version နှစ်မျိုးဖြစ်သွားမှာပေါ့ဟလာရုပ်ပုံမှာကြည့်ရတမျိုးဟလာအခု smile ရုပ်ရှင်ရုပ်ပုံမှာလာကြည့်ရတမျိုးနှစ်မျိုးဖြစ်သွားမှာပေါ့နော်ဟုတ်ကဲ့ရှင်အဲ့ဒီတော့ smile ရုပ်ရှင်မှာကတော့အစ်စ်ပဲတင်မှာအဟောင်းမတင်ဘူးအဲ့လိုလားဟုတ်အစ်စ်ပဲတင်မှာပါရှင်အဟောင်းတော့မတင်တော့ဘူးအဟောင်းကကြတော့လေလေဟိုတခြားလည်းတင်လို့ရတယ်ဆိုတော့ smile ရုပ်ရှင်ရောလေးမှာကြတော့ smile online ဒီဟာလေးကိုပြည့်တဲ့ချက်ကြတကယ်ရုပ်ရှင်ရောလေးမျိုးလုပ်ထားတာဖြစ်တော့ကြတော့အစ်စ်တကားတွေပဲတင်မှာအဲ့တော့နီးပညာအခက်ခဲတွေကိုဘယ်လိုဖြေရှင်းနေလဲပေါ့နော်နီးပညာအခက်ခဲကကြတော့လေ swine တော့ကဒီဟ
young staff တွေရှိတာပေါ့เนาะအိန္ဒိယမှာလည်းရှိတယ်ဘင်္ဂလားဒေ့ရှ်မှာလည်းရှိတယ်ဒါတွေအကောင်ကဒီ software ကိုရေးနေတဲ့သူတွေပေါ့เนาะအဲ့တော့တခုခုအခက်အခဲဖြစ်တယ်ဥပမာဖုန်းနေဆိုလို့ရှိရင်အခုလောလောလတ်လတ်မှာဆိုဆိုင်းဘောဗာပြဿနာကြုံရလဲဆိုလို့ရှိရင်မီဖုန်းအဟောင်းနေပေါ့เนาะအဲ့ဒါဆိုလို့ရှိရင်အဲဒီ app က auto ထွက်ထွက်သွားတယ်အဲ့အဲ့လိုမျိုးလေးတွေအစားဖြည့်ရှင်းပေးနေတာပေါ့เนาะဟိုအဲ့တော့ဖုန်း Android မှာအထူးသဖြင့်ဆိုလို့ရှိရင်ဖုန်းပေါင်းများစွာ brand များစွာရှိတဲ့အကြောင်းအဲ့ဒါတွေကိုအားလုံးအဆင်ပြေအောင်လုပ်လုပ်နေအာကိုယ့်ရဲ့ဒီအလုပ်သမားတွေအကုန်လုံးကလည်းအိန္ဒိယမှာဘင်္ဂလားဒေ့ရှ်မှာအကုန်လုံးထားထားတဲ့အကြောင်းမလို့သူတို့ကနေ့နဲ့ညနဲ့ကိုခွဲပြီးတော့အလုပ်လုပ်နေတဲ့အကြောင်းမလို့24နာရီဒါတွေကဟို result လောက်နိုင်တာပေါ့နော် swine တို့ကဟောအဲ့အဲ့ဒီတော့အဲ swine ရုပ်ရှင်လိုမျိုးပေါ့နော်အနာသားပေါ့သူကပေါ်လာမှာပေါ့နော်နောက်တခြားလူတွေလည်းတော့တော့လာကြမှာပေါ့အဲ့ဒီခါကျရင်အစမိုက်ရုပ်ရှင်ကိုလာကြည့်မဲ့လူတွေအခုလိုပဲကန်ဆမ်းမေးတွေဖောက်ပြီးမှတော့ပရိုမိုးရှင်းတွေလုပ်မှာပေါ့အလုပ်လားအော်အိုးဒီလိုမျိုးလေဒါကလေပင်လယ်ရေဖြစ်တဲ့အကြောင်းမဟုတ်လို့စမိုက်တယောက်တည်းတောက်တုံးလို့လည်းမရဘူး competition ဆိုတာရှိလာမှာပဲ competitor ရှိမှာကိုကပို့ပြီးတော့လဲစ조사ချက်မှာစမိုက်ကစားလောက်ခရေကအဲ့အမျိုးကိုကြိုက်တယ်ဘာမစိုပိုင်ယိုနီယာဖြစ်အောင်လုပ်တယ်ဘာမစိုစ조사တယ်အခက်အခဲရှိလာတယ်ပြန်ပတ်ရှိလာရဆိုလို့ရှင်ကိုပို့ရေဟိုပို့ပြီးတော့စ조사ဖြစ်တာပေါ့နော်အဲ့ဒါအကြောင်းမလို့ဒီလိုမျိုး online ရုပ်ရှင်လိုမျိုးဟိုအသက်ထပ်ပေါ်လာမဲ့ဟာရဆိုလို့ရှင်အကောင်လုံး welcome အကောင်လုံးကိုကြိုဆိုတယ်ဘာဖြစ်လို့လဲဆိုတော့ဒါမှလည်းလူတွေကသူတို့စိတ်ကြိုက်သွားနိုင်မှာအဲ့တော့အဓိကဘာဖြစ်သွားမလဲဆိုတော့လုပ်ငန်းတစ်ခုပစ္စည်းတစ်ခုမှာ product တစ်ခုမှာ customer service ကအဓိကပဲပေါ့နော် customer service က customer တယောက်ကချိန်နဲ့နေမဲ့ဆိုလို့ရှင်ကိုနဲ့ကအဆင်ပြေနေမှာပဲလေအဲ့တော့အဲ့ခါကျတော့ကိုက조사မှရတော့ဒါမျိုးလည်းဆိုလို့ရှိရင်ပို့ပြီးတော့ကြိုက်တယ် customer service ကိုလည်းကိုကသူ့ကို 100% ခြေနဲ့အောင်လုပ်ပေးနိုင်တယ်ဆိုလို့ရှိရင်ကိုရှိမှဒီလိုကနေနေမှာပဲကိုကမလုပ်ပေးနိုင်ဘူးကိုကဖြစ်ကလက်ဆန်လောက်တယ်ဆိုလို့ရှိရင်တော့သူတို့လည်းကိုရှိရတယ်ပုံထွက်သွားမှာပဲအဲ့လိုမျိုးတွေမဖြစ်အောင်လို့ swine တို့ကဒါတွေကိုစွဲထားဖို့လိုတာပေါ့နော်ဒါတွေစွဲထားဖို့လိုတာအများကြီးရှိသေးတယ်လာအောင်ပါအဲ့ပစံနေပေးရှိတာကိုချော့ဖုန်းကလည်းမရှိကားကလည်းပြက်အခုဆိုလို့ရှိရင်လေခြေလေးလုံးဆိုရဲဟာမကြီးသိန်းနေလောက်ပြီနဲ့သူကဟာသိန်းအဲ့တော့နောက်ထပ် smart ရုပ်ရှင်မှာတမီးတို့ကိုယ်တိုင်ထုတ်လုပ်မဲ့ရုပ်ရှင်တွေရှိပြီးသားလားဟုတ်ကဲ့ရှင်ဒီအခုနောက်တကားပေါ့နော်နောက်တကားကတော့မတိဦးရစ်မယ်ဆိုတဲ့ကားလေးကိုပြည်တီဦးနဲ့အာကိုပြည်တီဦးနဲ့ရိုက်ထားတာပေါ့နော်အာဒရိုက်တာကတော့ဆရာပဲအယုံကိုစော်ပါပဲဒါမဟုတ်ဇကာကြည့်လိုက်ရင်ဒါကိုစော်ဆိုတော့ဒါတိတာတယ်ဒါမျိုးကိုလုတ်တက်တာကိုစော်ပဲအဲ့ဒါမျိုးဒီစက်တဲ့အုံနဲ့ကျင်းနဲ့အာရည်နေရအောင်ရိုက်တာဒါဒီလိုဆက်ဆက်လို့မအောင်ထိုင်နိုင်လားလဲသူပဲလေအဲ့နောက်တကားကြာရင်ပြည်တူပါမယ်စမိုင်းပါမယ်နောက်ဘသူတွေပါဦးမှာလဲအဲ့ဒါကြောင့်ညထုတ်ဖို့တော့ဟုတ်ကိုခန့်ပါမယ်တင်စာဝင့်ကျော်ပါမယ်ညီထုတ်ခေါင်ပါမယ်မခိုင်ပါမခိုင်ပါမယ်ဩဟုတ်မခိုင်ဒူရီယာဒီလေးယောက်အတွဲကိုကြိုက်နေတယ်အဲ့ဒီလေးယောက်အတွဲကိုထပ်တွဲဖို့ရှိသေးလားအခုအကုန်လုံးကလေဟိုဒီကြက်တွေပါဟဲ့နှစ်လောက်ပါလားပေါ့နော်အရန်ရှည်ရလို့ဆိုအကုန်လုံးကပြောနေကြဒါပေမဲ့ကိုကတော့အချိန်မရဝေါကမ်ပဲကျန်တဲ့ဟိုနှစ်ယောက်ကိုတန်းညအောင်ပါဆိုတော့သူတို့တော့ညအောင်ပါဟုတ်အာပရိုမိုးရှင်းလေးလည်းတေချာလုပ်ထားပါတော့အခုဒီကားကိုကြည့်နေတဲ့သူတွေအကုန်လုံးကဒီဇင်ဘာလအထိကိုဒီ swine ဒီ2လတာအချိန်ပေါ့နော်2လတာအတွင်းကြည့်ရတဲ့သူတွေအကုန်လုံးကို January 1ရက်နေ့မှာဆိုလို့ရှိရင် customer ထပ်ဖောက်ပေးမယ်အဲ့ဒါကကြတော့330 320နဲ့10သိန်းရမှာပေါ့နော်ရုပ်ရှင်ကိုကြည့်ထားတဲ့သူတွေအဲ့အမှဘာကွာဝါမလဲဆိုတော့အဲဥပမာတချို့ကြတော့လည်းတစ်ခါဝယ်ပြီးတော့ကြည့်ထားရတယ်ရှိတာပေါ့နော်တချို့ကြတော့လည်းမဟုတ်ဘူးကြိုက်လို့လေအာတစ်လားလောက်နေပြီးတော့နောက်တစ်ခါပြန်ဝယ်ကြည့်ရတဲ့သူလည်းရှိရင်တစ်ခါသုံးခါဝယ်ကြည့်ထားရတဲ့သူလည်းရှိတာပေါ့အဲ့လိုမျိုးအာအခါများလေဆိုင်းလို့ကဒီသူ့ရဲ့ကန်ဆာမဲမှာအကျိန်ကြီးအတွက်ပေါ့အများများထည့်ပြီးမှာပေါ့နော်အဲအဲ့လိုမျိုးနဲ့ကန်ဆာမဲလုတ်ပေးမယ်အာပထမဆုဒုတိယဆုတတိယဆုဆိုပြီးတော့10သိန်း20သိန်း30အထိပေးသွားလို့ရှိတယ်အကျော်ညာနောက်တနည်းပေါ့နေစားငါချီစားခိုင်းရောနင်တို့စားကြမှာပဲလားသူရဆိုတဲ့အကောင်ကနင်တို့ကဲနေပုံနေသူ Facebook အကောင့်မှာတင်ထားတယ်အဲ့ထက်ပိုဆိုတာလေဂျယ်ရီလည်းမာမီရုပ်ပုံနေအကုန်တွေ့သွားပြီဟုတ်ပြန်လားကဲရမှာပြန်လားကိုသိက္ခာကိုမထိန်းနဲ့ဒီမှာငါအချက်ကိုခွဲနေနိုင်မင်းရဲ့တတ်သားဆိုတဲ့ကောင်မအခုရေမပါဘူးစေအောင်မရောက်နေပြီတဲ့ကလေးမွေးပါမယ်အမလေးအမလေးကိုပြေးချင်ရဲ့
จ้ามาเลยเชื่อใจโยเตะเอ๋สุดยอดเทเลจี้ได้ยังล่ะว่าอันนี้ตัวเลยสุดยอดคนนี้ลูกบุตรตัวเลยคนนี้ลูกบุตรตัวเลยเชื่อใจไปจ้าต้องต้องต้องอยู่ในกองแม่สวยไหนเอ๋ข้าง่ะฮัตเตะงานเราเลี้ยงปูเลี้ยงตัวเรามาเตะไปแล้วอันเดียมาเลยสุดยอดเปล่าเลยคุณสมัยยุคเชิงก็ไอเดียเลยดาริงก็ไอเดียเก่าเนี่ยดูเรื่องเลยใจใจเนาะแล้วยุคเชิงตัวมาดีด้วยก็ยุคเชิงที่ตัดดีด้วยก็ได้ฟาชั่นติดบ่ฟาชั่นติดดีพอได้ด้วยสมัยดูสีมันเนาะเนี่ยเชื่อใจเนี่ยสมัยยุคเชิงเอาเงินบาซิลเนี่ยสุดออกมาเลยพอวายอยู่เนี่ยที่ใหญ่บีบ่ะพอวายขันยันเนี่ยอะไรเนี่ยแพ้คะแนนไปဟုတ်တယ်ဟုတ်တယ်ဒီတစ်ခါကတမီးတို့အရင်ဆက်ဆက်လှူထားနေလို့လေဖွားကြီးကမပါလိုက်ရအောင်ဖြစ်သွားတာအဲ့ဒါတမီးကိုလည်းပြောကြရင်လူတွေကလေအဖွားကိုလည်းတေချာများများလေးထည့်ပေးပါတယ်အဖွားကိုလည်းကြည့်ချင်လို့ဆိုပြီးတော့လေဟုတ်ကျေးဇူးတင်ပါတယ်နော်ခုလိုဆွေးနွေးကျေးဇူးတင်ပါတယ် thank you ပါဟုတ်ကျေးဇူးပါရှင့်ကျေးဇူးပါခရက်တွေဆက်ထားလိုက်ပါဦးအဲ thank you ပါဦးကျောကတော့ KTV မဆက်ရုပ်တွေတော့မပေါက်ပါဘူး။အေးထုတ်ပါလေခင်ဗျာ။ဒီထဲပို့ပြီးတော့ခြေကြီးကြီးနဲ့လိုက်မဲ့ရုပ်တွေပဲ။အရင်ပမာလိုက်ဘူးလေ။